အတန်တရားဆက်ဆိုတာကကျွန်တော်တို့အခုသိပ္ပံမှာလှုပ်တဲ့အခါကျတော့သူကဝိပဿနာဉာဏ်တော့ဖြစ်တယ်ဝိပဿနာသမာဓိဋ္ဌိ၃မျိုးရှိတယ်ဝိပဿနာသမာဓိဋ္ဌိမေတ္တာသမာဓိဋ္ဌိဥသမာဓိဋ္ဌိအဲ့ဒါဝိပဿနာသမာဓိဋ္ဌိဆိုတာကဘာလဲဟဲ့လားဥပါဒိခန္ဓာကိုမရှိဘူးလို့သိတယ်သို့တော့ तू ကအစင်မရှိဘူးလို့မသိဘူးဟဲ့လားဒီဥပါဒိခန္ဓာကိုအရှိထားထားတယ်ပေါ့နော်အဲ့လိုအရှိထားထားတဲ့အတွက်ကြောင့်မလို့အဝိဇ္ဇာလည်းရှိတယ်အဲ့ဒါနိဗ္ဗာန်လည်းမမြင်တဲ့အတွက်အဲ့ဒါနိဗ္ဗာန်မမြင်သေးတဲ့အတွက်အဝိဇ္ဇာမကင်းဘူးသို့တော်လည်းပဲဒီဥပါဒခန္ဓာသိပြီးတော့မှဥပါဒခန္ဓာကိုမရှိဘူးမရှိဘူးလို့ရှုမှတ်ပွားများရင်းနဲ့အဲ့ဒါကျွန်တော်တို့သောတာပန်တရားကနိုင်ငံရဟန္တာဖြစ်ပြီးတော့အဖို့နိဗ္ဗာန်ကိုရနိုင်တယ်ဒါပေမဲ့သူဥပါဒခန္ဓာတော့သိရတယ်အဲ့လိုသူကာနုပါဒနာစိတ်တနုပါဒနာဝေဒနာနုပါဒနာအဲ့ဒီဝေဒနာသိပ္ပံမှာဓမ္မနုပါဒနာဆို၄ခုရှိတယ်၄ခုရှိတယ်မှာကာယရဲ့စိတ်တရဲ့ဝေဒနာရဲ့အဲ့ဒီသုံးခုလုံးကဟာလာအရှိထားပြီးတော့မှဟာလာကျွန်တော်တို့ဒီတကယ်ဒီယုံနံနေတကယ်ဖြစ်ဖြစ်တဲ့ယုံနံနေပဲလို့သူကပထမပိုင်းတော့အဲ့လိုပဲမှတ်နေကြတာအကုန်လုံးလည်းအဲ့လိုပဲမှတ်နေကြတာပါဒါပေမဲ့အဲ့လိုမှတ်ပြီးတော့ဓမ္မနုပါဒနာပြောင်းရမယ်ဓမ္မနုပါဒနာပြောင်းလို့ရှိရင်အဲ့ယုံနံနေကဖြည်းဖြည်းပြည့်ပြည့်ယုံနံဒီအာယုံနေလို့တရားရှိမှတ်တဲ့ပုဂ္ဂိုလ်နှလုံးအိမ်မှာဟာလာတေချာပေါက်ဉာဏ်ဖြစ်လာမယ်အဲ့လိုဖြစ်လာမှဓမ္မနုပါဒနာကိုပြောင်းလို့ရတယ်ဓမ္မနုပါဒနာကိုပြောင်းပြီးတော့မှဟာလာအာယုံလို့သိပြီးတော့မှဟာလာသတိပ္ပဏရဲ့သတိပ္ပဏဘာဝနာရဲ့သတိပ္ပဏလမ်းဆုံးရဲ့သတိပ္ပဏဘာဝနာကိုရောက်တော့မှဓမ္မနုပါဒနာနဲ့အကျုံးဝင်တာဓမ္မနုပါဒနာရဲ့အကျုံးဝင်ပြီဆိုမှအာယုံလို့သိမှပြည်ပြည့်ပြည့်ပြည့်တဲ့တရားတွေမရှိပါလားလို့သူနားလည်လာနားလည်လာမှဟာလာဏိရောဓသစ္စာကိုမြင်နိုင်တဲ့အခွင့်အလမ်းရတာအဲ့တော့အရှိထားပြီးတော့အစတော့မှတ်လာကြတာပဲနောက်ပိုင်းမှာအာထုပ်ပွားများမှုတွေဉာဏ်ရင့်တန်လာတဲ့အခါမှာအပြည့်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 တဲ့တရားတွေအာယုံတရားတွေအရှိတဲ့တရားတွေဆိုတာနားလည်မှဓမ္မနုပါဒနာတွေကိုရောက်လာတာ။ဒါပေမဲ့ကျွန်တော်တို့လည်းမှတ်ခဲ့တာပဲဓမ္မနုပါဒနာရောက်လို့ရောက်မှလည်းမသိနိုင်ပါဘူးတော်တယ်။ဒါပေမဲ့အပြည့်ရတော့ဗာလဲဆိုတော့သစ္စာမသိဘဲနဲ့ဒီသောတာပန်တရားကအနိုင်ငံရတာမဖြစ်ဘူးလို့ပြောတာပါ။အောင်သစ္စာတော့သိရမယ်။သစ္စာသိမှအဲ့တော့တဏှာဆက်ကကျွန်တော်တို့ဒီဘက်မှာသွားလာကတော့ဟာဒီအမြဲဆက်လေကိလေသာကိုရှိထားတယ်ဆိုရင်ဥပါဒေခန္ဓာရှိထားတယ်ဆိုရင်အဝိဇ္ဇာလည်းရှိဒုက္ခလည်းရှိတယ်အဲဒီအာယုံကဒုက္ခအာရမဏိကလည်းအာယုံနဲ့အာရမဏိကကြားထဲမှာရှိတယ်ဟလာနသရိပ္ပစီတတ္တိရဲ့ကျေးဇူးပြုမှုကြောင့်ဟလာမနောရဲအနန္တပစ္စည်းရောအကြမ်းရှိရောက်တယ်အကြမ်းရှိရောက်တယ်နောက်အတူတူကဆင်းရဲကြတယ်နောက်တကအပြန်အလှန်ဆင်းရဲမှုတွေလက်ပတ်နေကြတယ်အာယုံကဆင်းအာရမဏိအာယုံကဆင်းရဲသည့်အာရမဏိကကိုရောက်တယ်အာရမဏိကဆင်းရဲသည့်အာယုံကိုရောက်တဲ့အဲ့လိုနဲ့ဒုက္ခဆက်ကလေပတ်အရာဟုတန်တရားဆက်လို့ခေါ်ပါတယ်ဒုက္ခအတ္တိပစ္စည်းဟလာဒုက္ခချုပ်တဲ့နိဗ္ဗာန်ကနတ္တိပစ္စည်းဒုက္ခနဲ့မနှောနဲ့မကင်းတော့ဘူးအဝိရပစ္စည်းဒုက္ခချုပ်တဲ့နိဗ္ဗာန်နဲ့ဟာသာဝရကင်းကွာနေအကျိုးပေးရပါလေလာမလဲဆိုတော့ခန္ဓာငါးပါးနဲ့မိစ္ဆာတိပဲအရင်တုန်းကလည်းခန္ဓာငါးပါးနဲ့မိစ္ဆာတိပဲအခုလည်းခန္ဓာငါးပါးနဲ့မိစ္ဆာတိပဲနောင်လည်းခန္ဓာငါးပါးနဲ့မိစ္ဆာတိပဲအဲ့လိုဟလာမိငိမ့်နဲ့အဝိဇ္ဇာရှိတဲ့တတဝါတွေအတွက်မိရင်းတဲ့ဘဝမရခဲ့ကြဘူးအဲ့လိုမရခဲ့ဘဲနဲ့အဲဒီတန်တရားဒုက္ခတန်တရားလေပတ်နေတာကိုတန်တရားဆက်လို့ခေါ်ပါလေအဲဓမ္မစကြာတစ္ဆာတရားတွေကိုနားထောင်ပြီးတော့တစ္ဆာတရားတွေပေါ်မှာတစ္ဆာညာကိစ္စညာကတ္တညာတွေကိုနားလည်ပြီးတော့မှဟလာတိတော်ဝင်ဝင်ရကြတဲ့ပုဂ္ဂိုလ်တွေဟလာအဲ့ပုဂ္ဂိုလ်တွေကြတော့တန်တရားဆက်ကိုရက်ပြီးတော့မှဓမ္မစက်ကိုပြောင်းပြီးတော့လဲတယ်ဘာဖြစ်လို့ဓမ္မစက်လဲလဲလို့ပြီးတော့အဝိဇ္ဇာချုပ်သွားလို့ဘာလို့အဝိဇ္ဇာချုပ်သွားလဲပြီးတော့တစ္ဆာတည်သွားလို့ဘာတစ္ဆာတည်တယ်လဲလို့မိန်ကြီးကတော့တစ္ဆာလေးမှာနိရောဓတစ္ဆာကိုသိရတယ်။သံသရာဖို့ဆိုရင်နိရောဓတစ္ဆာကိုသိရတယ်။နိဗ္ဗာန်ချမ်းသာခံစားဖို့ဆိုရင်တစ္ဆာလေးပါးကိုတကယ်နဲ့သိရတယ်။ဒါလို့တစ္ဆာလေးပါးပေါ်မှာတစ္ဆာဉာဏ်၊ကိစ္စဉာဏ်၊ကတဉာဏ်တိရသွားကြတယ်။ဓမ္မစကြာအပြီးမှာနဂအတင်ကြီးဗြဟ္မာဆရှိကတိဟလာအဲ့လိုတတော်ဝင်ဝင်ရသွားကြတယ်။တစ္ဆာတည်ဝင်ရသွားအဲ့လိုသစ္စာတည်ခွင့်သစ္စာတည်ခွင့်ရသွားကြတဲ့အတွက်ဟလာဒီအဝိဇ္ဇာချုပ်ခွင့်ရသွားကြတယ်အာယုံမှာရှိတဲ့ကိလေသာတွေဟာအာယုံဒီနိတ္တတနာဇီဝဘုဂုဆရာကြီးလည်းပြောပါတယ်အဲ့ဒီဟလာနိတ္တတနာဇီဝနာပုက္ခလဆိုတာနိဗ္ဗာန်သွားတာလမ်းပြမြေပုံပဲတဲ့သူကဟလာဓမ္မဒေါင်းလုံးထဲမှာဘုဂုဆရာကြီးအဲ့ဒီခေါင်းစဉ်တွေကိုဟောထားပါတယ်နိတ္တတနာဇီဝနာပုက္ခလဆိုတာအဲ့ဒီအာယုံဥပါဒေခန္ဓာနိတ္တတဘုဂုတော်မဟုတ်ဘူးအဲ့ဒါမပါဘူးအာယုန်ကြီးပဲလို့သိအဲ့ပုဂ္ဂိုလ်ကနိဗ္ဗာန်သွားတဲ့လမ်းပြမြေပုံမှာပဲတဲ့နိဗ္ဗာန်လမ်းညွန့်တဲ့မြေပုံမှာတူတူပြော
တော့ကျွန်တော်တို့ကကိလေသာအစဉ်သေးတယ်လို့သိတော့ယုံနဲ့ဒုက္ခတွေကအစဉ်မရှိပါဘူးဥပါဒေခန္ဓာကြီးက၃ညပါလို့အဲ့လိုနားလည်ခွင့်ရသွားလို့ရှိရင်အာယုံမှာအဝိဇ္ဇာလည်းအပြည့်အစုံချုပ်သွားတယ်ကိလေသာလည်းအစဉ်သေးသွားတယ်ဒုက္ခလည်းအစဉ်ပုံသွားတယ်အဲ့လိုသိခွင့်ရသွားပြီဆိုလို့ရှိရင်ဟာဒုက္ခမရှိတော့တဲ့အတွက်ဒုက္ခချုပ်ငြင်းတဲ့တရားကြီးဒီအာယုံကတရားကြီးအာရမဏိကကိုအနန္တပစ္စည်းကပို့တယ်အမန္တပစ္စည်းကပို့တယ်အကြမ်းရှိဒုက္ခငြိမ်းနေအရှာမရှိဒုက္ခငြိမ်းနေပြန်လာဒုက္ခငြိမ်းတဲ့စက်ကြီးလဲတဲ့အဲ့စက်ကိုဓမ္မစက်လို့ခေါ်ပါတယ်ဟုတ်လားဒုက္ခကအတ္တပစ္စည်းဒုက္ခချုပ်တဲ့နေပါကအတ္တပစ္စည်းဒုက္ခနဲ့မနှောတဲ့ကကင်းကွာသွားပြီခဏမုံတော့သာဝရကင်းကွာသွားတယ်ဝိကရပစ္စည်းဒုက္ခချုပ်တဲ့နေပါကြီးနဲ့မနှောနဲ့ကမကင်းမကွာနေရအဝိကရပစ္စည်းဟာအခုလေခန္ဓာငါးပါးမရှိတော့ဘူးမိသက်တမီးငြိမ်းဟာအရင်ကလည်းငြိမ်းပြီနောင်လည်းပဲခန္ဓာငါးပါးနဲ့မိသက်တမီးရှိတော့အပြင်ဘာဖြစ်လို့ကျွန်တော်တို့ခန္ဓာငါးပါးနဲ့မိသက်တမီးလောင်ခဲ့တာလဲဆိုတော့ဒိဋ္ဌဝိပန္နတာအညာဥက္ကန္တာဒိဋ္ဌိဝိပန္နတာအဲဝိပန္နတာတရားတွေကြောင့်ကျွန်တော်တို့ကအဲဒုက္ခစကြီးလဲနေခဲ့ရတာဖြစ်ပါတယ်။ဒါမလို့အဲ့ချိန်မှာဟာဒီဘက်ကသစ္စာတရားတွေနာကြားပြီးတော့ဘာသစ္စာသိရမှာလဲကိလေသာအစင်သေးတယ်ဆိုတော့နိရောဓသစ္စာသိခွင့်ရ။အဲ့ကိလေသာအစင်သေးတာကိုညာဖြစ်သွားပြီဆိုတော့ ਨੇ ဒီပြိုင်နဲ့ကိလေသာကိုပိုင်းခြားပြီးတော့အာယုံမှာပုဂ္ဂတရမဟုတ်ဘူးအစင်သေးပါလို့နိရောဓသစ္စာသိရတဲ့ဒီပြိုင်နဲ့ဝိဒါတိခဏချုပ်တာမဟုတ်ဘူးအပိတိုင်ချုပ်ခွင့်ရသွားတယ်။ဒါကြောင့်မလို့အဝိဇ္ဇာမောင်ကြီးပြည့်စည်ထွန်းပြောင်းအနှင်းအောင်သည်ဝိဇ္ဇာဥဒ္ဒဘာတိထင်ရှားဖြစ်ပေါ်၏လာ၏လာ၏အဲ့တော့ကျွန်တော်ရှိမှအဝိဇ္ဇာမရှိဘူးဆိုတာညာခိုင်ခံခန့်ခန့်နားလည်သွားတယ်သဘောပေါက်သွားအဲ့မှာပြိပဏနဲ့ပြိပက္ခတွေရှိတယ်ဟိုကယန္နာပြမဟလာအဝိဇ္ဇာကုန်တာဒီဘက်ကသစ္စာတိလို့အဝိဇ္ဇာကုန်တာဒါဒါပေမဲ့သစ္စာတိလို့အဝိဇ္ဇာကုန်တယ်ဆိုတော့ဟောရလို့မရှိဘူးဘာဖြစ်လို့မရှိလဲဆိုတော့ဒီအရိယသစ္စာဟောမဲ့လူမရှိလို့ဒုက္ခသစ္စာပိုင်ရှားပြမဲ့ပုဂ္ဂိုလ်မရှိလို့အဲ့တော့ကျွန်တော်တို့တရားထိုင်ကြတဲ့ပုဂ္ဂိုလ်တွေကဟလာဒီသီဗြဟ္မဏတရားထိုင်ကြတဲ့ပုဂ္ဂိုလ်တွေကယန္နာပြမဟလာအဝိဇ္ဇာကုန်မယ်ဆိုတော့ဒီဟာပဲကျွန်တော်တို့သင်ကြားထားတာနားလည်ထားကြတယ်သစ္စာတိလို့အဝိဇ္ဇာကုန်ပါတယ်ဆိုတော့ဟလာဒီအဖြေကြတော့ဟလာတိတဲ့လူမှန်တန်နဲပါတယ်ပြည့်သစ္စာကိုဟောကြားလူလည်းနဲပါတယ်နဲပါတဲ့အတွက်အဝိဇ္ဇာကုန်တာကိုကျွန်တော်တို့သုံးမချက်မချနိုင်ဘူးဘယ်သူမှကိုအဝိဇ္ဇာကုန်ပါတယ်လို့မဆုံးဖြတ်နိုင်ဘူးသုံးဖြတ်ချက်လည်းမချရဘူးအခုလည်းတဖက်ကယန္နာပြမကုန်မယ်ဆိုတော့အစွဲကြီးကကျွန်တော်တို့တဲကိုတံမုံနဲ့နှက်ထားသလိုအုံနောက်ထဲကိုဆွဲထားတယ်ဆွဲထားလို့အဲ့တော့အဝိဇ္ဇာကုန်ပါပြီတန်ဆာရပ်ပိုက်လို့သွားပြောကြည့်လေအခုသတိပဏ္ဏသမားတွေသွားပြောရင်ပြောတဲ့လူကပြောမှာဟုတ်ပါပြီဒီတော်ကြီးတော့ယူသွားပြီအဲ့လိုပဲပြောမှာဟုတ်ဟုတ်တယ်မလားအဲ့ဒါပဲဒီဘက်ကဓမ္မစကြာမှာဘုရားရှင်ပြခဲ့တဲ့လမ်းကြတော့သူတို့မသိဘူးဟာအရိယသစ္စာတွေသိခွင့်မရှိဘူးအရိယသစ္စာတွေသိခွင့်ဒါဒီကွန်မရှိတဲ့အတွက်အိပ်ပြဒနာတွေတက်တာဒီဘက်မှာတော့သစ္စာတိလို့အဝိဇ္ဇာကုန်ပါလားဟာယန္တာဖြစ်လို့အဝိဇ္ဇာကုန်တယ်ဆိုတာကဟာလားပြဉ္ညာနဲ့အကြောင်းတရားတကယ်ထာဝရမှန်ကန်တဲ့အကြောင်းတရားကသစ္စာတိလို့အဝိဇ္ဇာကုန်ပြောတယ်ဆိုတာကဟာလားထာဝရမှန်ကန်နေတဲ့သစ္စာတရားကြီးပဲအဲဒါကြောင့်အဝိဇ္ဇာမရှိတော့အခါကျတော့ဝိဇ္ဇာနဲ့ဘာလို့လဲဟာလားဝိဇ္ဇာဉာဏ်ပေါ်လာတဲ့ဒုက္ခလည်းချုပ်ငြင်းသွားတယ်အာယုန်နဲ့အာရမဏိကကြားထဲမှာဒုက္ခချုပ်ငြင်းတဲ့တရားတွေဟာအစင်မပြတ်လက်ပတ်နေတယ်အဲ့ဆက်ကိုဓမ္မဆက်လို့ခေါ်ပါတယ်အဲ့ဒါကျွန်တော်တို့ဒီဓမ္မဆက်ကြရဲ့အနှစ်သာရတစ်ခုလုံးသည်ဟလာဓမ္မဆက်ကြကိုနားထောင်ပြီးတဲ့အခါမှာတန်တရားဆက်ကိုရက်တန့်ပြီးတော့မှဟလာဓမ္မဆက်ကိုလက်ပတ်စီတော့ကြောင့်ဓမ္မဆက်ကဗုဒ္ဓနာတုတ်တောင်ခေါ်ပါသေးဆိုတော့ဒါကိုရဲရင်ကျွန်တော်တို့ပြောလို့ရှိရင်သိခွင့်ရကြရင်လွယ်လွယ်ကူကူနဲ့နားထောင်ရတဲ့လူတွေအားလုံးဟာတန်တရားဆက်ကိုရက်တန့်ခွင့်ရကြမှာဖြစ်ပါတယ်ဒါပေမဲ့ဟလာဒီတော့ဒီလောက်လွယ်တာဟုတ်သလားဆိုပြီးတော့ဟလာအားထုတ်တဲ့ဘက်ကပဲပြန်ပြန်သွားကြတာများနေတော့ပဲလို့ပြောမှာသဘောလေဒါအသိဉာဏ်စဉ္ကျင်တရားမြင်မှပြီးတော့ဝိပ္ပစာလုံနေတဲ့စာသနာနဲ့ပုံကူတွေကတော့လင်းလင်းမြန်မြန်နဲ့ရသွားကြမှာပေါ့ဒါကြောင့်မလို့အတရားဆက်ကအပိဓာန်ရသွားတယ်ဓမ္မဆက်လေဘက်ကရသွားတယ်အဲဓမ္မဆက်လေဘက်ကရသွားရင်ကိုဒါတည်လို့ရှိရင်အပယ်လွတ်ဖို့သန္တရာရဖို့နိဗ္ဗာန်ဝင်ဖို့ဆိုတာဓမ္မရဲ့တာဝန်ပဲဖြစ်ပါတယ်ဒါဓမ္မဆက်ပဲအလုပ်ပေါ့တော့ကတ္တယံဒီအောင်နားတော်ပြီးတော့ရင်အားလုံးဟာဟာဒီကျွန်းောင်းဝင်ဝင်ရသွားကြရသွားကြတဲ့အတွက်ဓမ္မဆက်လည်းဘက်ဝင်ရသွားကြတရားကတော့ဘလောက်နဲ့မှာပဲထားခဲ့တာပေါ့နော်အဲ့တော့ကျန်တဲ့ဝိမုတိဆက်ဆိုတာကတော့ဟာဘုရားရှင်နောက်ဆုံးမှာခဲ့တဲ့မာရန်ဒီခုနလည်းကျွန်တော်ရွတ်ပါတယ်ခေယဓမ္မဝေယဓမ္မဝိရကဓမ္မနိရောဓဓမ္မအပ္ပမဒိနသမ္မန္တိကအဲ့
လေးဓာတ်ရဲ့အစဉ်ကုန်နဲ့အစဉ်ချုပ်တဲ့အစဉ်ငြိမ့်နဲ့အစဉ်လွတ်တဲ့အာထုလုကုန်နဲ့အာထုလုကုန်မှာအာထုလုကုန်တာမဟုတ်ဘူးအာထုလုကုန်တာဆိုအမထုမကုန်ဘူးအာထုလုချုပ်တာဆိုအမထုမချုပ်ဘူးအာထုလုသေးတာဆိုအမထုမသေးဘူးအာထုလုငြိမ့်တာဆိုအမထုမငြိမ့်ဘူးအဲ့ဒါဆိုလို့ရှိရင်တစ္ဆာမတည်သေးဘူးအာထုတာမရလို့တော့မပြောဘူးတစ္ဆာမတည်သေးဘူးတစ္ဆာမတည်ပဲတစ္ဆာမတည်သေးပဲနဲ့လူရင်းခီးကိုမရောက်နိုင်ဒီဘက်မှာတော့တစ္ဆာတည်တဲ့အတွက်လေဓာတ်ရဲ့အစဉ်ကုန်နဲ့အစဉ်ချုပ်တဲ့အစဉ်ငြိမ့်နဲ့သင်လွတ်တယ်လို့နားလည်သွားတယ်ဘောပေါက်သွားတယ်သိပါတယ်အဲ့လိုနားလည်အောင်လဲအလားကိုတပ်ပရိသတ်တွေနဲ့ကျင့်ပန်းများစွာအလားအခုလိုမေးမြန်းနဲ့ဆွေးနွေးတဲ့တရားနာထောင်နဲ့အဲ့လိုတွေလုပ်ရအဲ့လိုတွေလုပ်တဲ့အတွဲအလားအဲ့ကုန်ရာချုပ်ရာငြိမ့်ရာအဲ့လွတ်ရာကြီးရာအစဉ်ရှိတယ်လို့နားလည်သွားတယ်အဲ့ဒါတရားပွင့်နေဖြစ်စေမပွင့်နေဖြစ်စေအဲ့ဒီကုန်ရာချုပ်ရာငြိမ့်ရာလွတ်ရာဆိုတဲ့ပါဠိလေးလုံးရဲ့အဓိပ္ပာယ်ကြီးညိုရသစ္စာကိုပြောတာလို့နားလည်ရအဲ့ညောသစ္စာကြီးပေါ်မှာအဲ့ညောသစ္စာကြီးမျက်မှောက်ပြီးပွားခိုင်းတာမဟုတ်ဘူးအဲ့ညောသစ္စာကြီးနဲ့မျက်မှောက်ပွားများရင်လည်းမားလာပြီးတော့မားတော့မမားဘူးအာယုံပြုပွားများနေရင်သစ္စာမလွတ်သေးဘူးသစ္စာမလွတ်သေးရင်အဲ့တတ္တဝါတွေရဲ့ချမ်းသာခြင်းကိုငါပြန်မြင်ဘူးတဲ့သတိပ္ပံမှာတော့နိဗ္ဗာန်သိအောင်မြင်အောင်ပဲမနေ့ကြိုးစားပြီးအထုတ်နေကြတာလေနိဗ္ဗာန်မြင်မယ်ကျွန်တော်တို့ဒါပြောနေအဲ့လိုမလားအခင်ရှင်းပါပြည့်ရင်ပဲကျွန်တော်ဖတ်ထားခြင်းဒါပေမဲ့ဒီဘက်မှာအဲ့လိုမဟုတ်ဘူးအကြောင်းလို့အဲ့ဒီညီဝတ္တစ္ဆာနဲ့ကုံနာနဲ့နေပါကိုအောင်အမတုပါနဲ့ချုပ်တာနဲ့နေပါကျော်အမတုပါနဲ့ငိမ့်နာနဲ့နေပါငိမ့်အောင်အမတုပါနဲ့အကြောင်းလို့ငိမ့်ရသည်ငိမ့်ရမှန်းလဲအိမနာပြီးသန်းဒီွက်ဒီဒါဘုရားရှင်မှာဘုရားရှင်နောက်ဆုံးမှာကြားခဲ့တဲ့အရေးကြီးဆုံးမှာရမ်းတယ်ကုံရချုပ်ရငိမ့်ရငိမ့်ရလဲငိမ့်ရလဲမှန်းမယ်ဒီအတိညေရမှာ ਨੇ ကိမလာပြီးစားပြီးွက်လေးဆိုတေမနိဗ္ဗာန်ရောက်မှာမဟုတ်မတိခင်နဲ့နိဗ္ဗာန်ရောက်နေတာ။အဲညေရဆိုတာဒုက္ခဝေဒနာလာဒုက္ခဝေဒနာပေါ့ပူလောင်တဲ့ဒုက္ခဒေါမနသဝေဒနာမရှိတာအဲညေနာပဲ။အခါဒုက္ခဝေဒနာဒေါမနသဝေဒနာညေနာမဟုတ်ဘူးအဲဝေဒနာတွေမရှိတာညေရပဲ။အာမကူမေးမရှိတာလည်းညေရပဲ။အဲညေရညေအောင်အထောက်ရတာမဟုတ်ဘူး။သူ့ဟာသူညေနေတာသစ္စာတရားနေတယ်မန်ကန်နေအလားအဲ့ဒီသစ္စာတရားနဲ့အဲ့ဒီငြိမ့်နေတဲ့သစ္စာတရားကြီးနဲ့ဟလားအဲ့ဟိုအာမထုတ်မပွားများပဲနဲ့ငြိမ့်တဲ့အတိုင်းနေပါတဲ့အဲ့ဒါဆိုရင်သီမနိဗ္ဗာန်ရောက်တာမဟုတ်ဘူးအဲ့ဒါသီမနိဗ္ဗာန်ချမ်းသာကိုခံစားတာမဟုတ်ဘူးအဲ့ဒါအရိယာတွေအားလုံးတညစ်တဲ့ခံစားတဲ့ဝေနာမဟုတ်တဲ့နိဗ္ဗာန်ချမ်းသာဖြစ်ပါတယ်အဲ့အဲ့ဒါကိုခံစားနိုင်ပြီးဉာဏ်ဖြစ်ပြီဆိုရင်အဲ့ဒါနိဗ္ဗာန်ချမ်းသာကိုခံစားရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒါမလို့ရှင်မဂေါတိကမထေရနဲ့ရှင်သာရိပုတ္တရာရဲ့အမေဖြစ်မှာအမဂေါရိကမထေရကြီးကပြီးတယ်ရှင်သာဘုရားကြီးရှင်ပြနိဗ္ဗာန်မှာဒုက္ခဝေဒနာရှိလားဆိုတော့အနိဗ္ဗာန်မှာဘာဝေဒနာမှမရှိဘူးကွာဒါပြန်ဝေဒနာမရှိချင်းအဲနိဗ္ဗာန်မှာဒုက္ခဝေဒနာမရှိရင်ဘယ်လိုချမ်းသာတော်မူရလဲအေးကွာတဲ့ဘာဝေဒနာမှမရှိချင်းဒီမင်းချမ်းသာခြင်းပါအဲ့တော့ဒါသူ့ရဲ့ဝေဒနာတွေနဲ့ဘုရားရှင်ကတိကျစွာထားခဲ့တာဖြစ်ပါတယ်အဲ့ဒါတွေကိုဟလာအရိယဉာဏ်ပေါက်သွားကြတဲ့ယန္တာမထေရကြီးတွေကလာလူတွေနားလည်အောင်သဘာဝနဲ့အာသာပြန်ပြီးတော့ဟောကြခဲ့တာဖြစ်ပါတယ်။ဒါမလို့ဓမ္မဆက်လည်သွားကြတဲ့ပုဂ္ဂိုလ်တွေဟုတ်လားဓမ္မဆက်လည်သွားပြီးသစ္စာ၄ပါးပေါ်မှာသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဤဟုတ်လားနားထောင်ပြီးပြီးနားလည်လည်သွားပြီးဆိုလို့ရှိရင်ဒါဓမ္မဆက်လည်လက်ပတ်ကွင်ရသွားကြတာ။ဝိမုတ်တိဆက်ဆိုတော့ခုနပြောတဲ့ရေအောင်အမတုပဲငြင်းရတဲ့နေနိုင်တယ်ဆိုရင်ဝိမုတ်တိဆက်လည်ပြီးပါလို့သူမှာအထုပ်ပွားများတဲ့မဂ္ဂသစ္စာတရားကိုထုတ်ချထားနိုင်တယ်။ဒုက္ခငြိမ်းအောင်သစ္စာ၄ပါးကိုဒီပိုင်းနဲ့မြင်ပြီးဟလာလောဘဒေါသမောဟတွေကိုအရှိထားရင်သမုဒယသစ္စာ၊ဖြစ်တာဒုက္ခသစ္စာ၊သစ္စာမှမရှိဘူးလို့သိတာကနိရောဓသစ္စာ၊ဖြစ်တဲ့တရားတွေကစင်ကြယ်လို့သိတာကမဂ္ဂသစ္စာ။အဲသစ္စာ၄ပါးလုံးကိုဒီပိုင်းနဲ့မြင်ပြီးတော့မှဒုက္ခအစင်ငြိမ်းသွားပြီးစင်စင်ကြယ်သွားပြီးဒုက္ခညောအမတော်ရောဘူးသင်္ချေအောင်လဲအမတော်ရောဘူးသင်္ချေလာလဲအကြောင်းကျိုးကင်းတယ်ဒုက္ခငြိမ်းလာလဲအကြောင်းကျိုးကင်းတယ်တခါအဲ့ဒီသင်္ချေရနဲ့နေတဲ့ဗဂတိစိတ်ဆိုတာကလည်းပဲအကြောင်းကျိုးကင်းတယ်ဟုတ်လားသင်္ချေနေတဲ့တရားဖြစ်တယ်လို့နားလည်ပြီဆိုရင်အာယုံကလည်းအကြောင်းကျိုးကင်းတယ်အာရမဏိကလည်းအကြောင်းကျိုးကင်းတယ်အဲကြောင့်မလို့ဟုတ်လားအကြောင်းကျိုးကင်းတဲ့တရားတွေပေါ်မှာ24ပြည့်တတ္တိကခြေစူးမပြုတ်နိုင်တော့ပါဘူးဟုတ်လား
အဲ့ဒါသလိပိစိတ္တတိရပ်ပြီးတော့မှဥမ္မုဒိဆက်လဲပါတယ်အဲ့ဥမ္မုဒိဆက်လဲတဲ့ဥမ္မုဒိဆက်နဲ့နေနိုင်တဲ့အပ္ပမဒေနာသမန္တိရသည်အဲ့ဒါရရှိရင်နောက်ဆုံးမှကြားခဲ့တဲ့အဲ့ဒါခရဓမ္မဝရဓမ္မဝိရကဓမ္မဒီဝရဓမ္မအပ္ပမဒေနာသမန္တိရပဲဖြစ်ပါတယ်နိဗ္ဗာန်သစ္စာနဲ့အာယုံပြုမပွားများပဲနဲ့နိဗ္ဗာန်နိဗ္ဗာန်ချမ်းသာနဲ့ဒီနေ့သွားကြတဲ့ပညာပဲဖြစ်ပါတယ်အဲ့ဒါဆိုရင်တော့ဥမ္မုဒိဆက်ကိုလဲပါပြီအခုလိုနေအဖို့မွေကိုမရလင်ညာဆင်းရဲပွားဤအဲ့လိုဒီသစ္စာလေးပါလုံးကလွတ်သွားတယ်ဒုက္ခနဲ့သမုဒိယအဖြစ်တရားအရှိတရားမဟုတ်လို့သိသွားတယ်ဒါကြောင့်မလို့ဒုက္ခသမုဒိယအစဉ်မရှိလို့သိတဲ့အတွက်ဒုက္ခသစ္စာနဲ့သမုဒိသစ္စာလွတ်မြောက်သွားတယ်ဒါပြင်အဲ့ဒုက္ခသမုဒိယမရှိတာဒီခဏမရှိတာမဟုတ်ထာဝရမရှိတာဒုက္ခအစဉ်ထာဝရငြိမ်းနေတယ်ကိလေသာမီးအစဉ်ငြိမ်းနေတယ်ကိလေသာတွေအစဉ်သိနေတာညောရသစ္စာလို့သိတော့သိသွားပြီးတော့အဲ့ဒီနိဗ္ဗာန်ကိုဒုက္ခငြိမ်းအောင်ကိလေသာတွေသိအောင်ကျွန်တော်တို့အထုပ်ပွားများတဲ့အလုပ်တွေလုပ်ကြမလို့တော့ဘူးတောင်းလို့ပွားများတဲ့အလုပ်တွေရပ်ဆိုင်တဲ့ငြိမ်းတဲ့အတိုင်းနေတယ်ကိလေသာတွေသိတဲ့အတိုင်းနေတယ်ဒုက္ခကုန်တဲ့အတိုင်းနေတယ်တောင်းနိဗ္ဗာန်ကိုမျက်မှောက်ပြုပြီးနေတာလည်းမဟုတ်ဘူးနိဗ္ဗာန်ကိုမျက်မှောက်မပြုပဲဒုက္ခငြိမ်းတဲ့အတိုင်းစင်ကြယ်တဲ့အတိုင်းနေနေသွားပြီဆိုရင်အဝမှုရည်စလဲတဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်ပဲဖြစ်ပါတယ်။သာသနာတော်မှာဟလာလွတ်လပ်စွာပေါ့နော်။သစ္စာ၄ပါးနဲ့လွတ်ပြီးတော့မှလွတ်မြောက်ပြီးတော့မှဟလာတခုမှအထုပ်ပွားများတာမပါတော့ဘဲနဲ့ဘာဝသစ္စာ၄ပါးတကယ်နဲ့မြင်တဲ့ပုဂ္ဂိုလ်မှာဒုက္ခအစဉ်ငြိမ်းဝင်ရသွားတယ်။အဲတော့ကတရားအလုံးကစင်ကြယ်တဲ့စင်ကြယ်တာကိုသိမြင်ဝင်ရသွားတဲ့အတွက်စင်ကြယ်အောင်ဒုက္ခငြိမ်းအောင်အမထုတ်ပါပဲ။စင်ကြယ်တာနဲ့ဒုက္ခငြိမ်းတာနဲ့နေနေသွားပြီဆိုရင်အာဘုရားညံကိုရရှိပြီးတော့နိဗ္ဗာန်ချမ်းသာကိုခံစားနိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ပါတယ်။အဲတော့တဏှာဆက်ရဲ့ဓမ္မဆက်ရဲ့ဥမ္မုဒိဆက်ရဲ့လက်30ရှိတဲ့တည်းမှာဥမ္မုဒိဆက်ကိုရပြီဆိုရင်တော့လွတ်လပ်စွာတဏှာခီးကိုဖျက်ဆီးနိုင်တဲ့ပုဂ္ဂိုလ်များရဲ့အသိဉာဏ်ကိုပြန်ဆန်းရပြီဖြစ်ပါတယ်။